ကယားပြည်နယ်ဖူဆိုမြို့နယ်အတွင်းနေရာယူထားတဲ့အကြမ်းဖက်စစ်တပ်ကိုစနိုက်ပါနဲ့ပစ်ခတ်ခဲ့ရာစစ်သား2ဦးသေဆုံးခဲ့ကြောင်းကရင်နီမျိုးသားကာကွယ်ရေးတပ် KNDF B04 ကထုတ်ပြန်ပါတယ် KNDF B04 နဲ့ဖူဆို PDF တို့ပူးပေါင်းပြီးအကြမ်းဖက်စစ်တပ်ကိုစနိုက်ပါ M79 နဲ့ဇန်နဝါရီလ12ရက်နေ့ကဝင်ရောက်ပစ်ခတ်ခဲ့ခြင်းဖြစ်ကြောင်းမနိညာကထုတ်ပြန်ထားပါတယ်ဇန်နဝါရီလ15ရက်နေ့မနက်7နာရီလောက်ကလည်းဖရူဆိုမြို့တွင်လောဘုဒါရက်ကွက်မှာ KNDF B04 နဲ့အကြမ်းဖက်စစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့ရာအကြမ်းဖက်စစ်တပ်ရဲ့လက်နက်ကြီးကြီးထိပြီးရဲဘော်တို့ဒဏ်ရာရခဲ့ကြောင်းလည်းဆိုပါရယ် KNDF B04 ဘက်ကလက်နက်ကြီးမရှိလို့ပြန်လည်ဆုတ်ခွာခဲ့ရပါတယ်မကလေတီပြရောကိုကိုထွက်လာပြီနော်ကိုကိုထွက်လာပြီကျွန်တော်ကတည်းရောကနေတည်းညီတာကိုကိုထွက်လာပြီနော်ဖြစ်မယ်တင်ခါလေတချက်ငါတပိနမနေနော်ခါလို့တချက်ကချက်ကိနော်ဟောရเฮ้ยกินเอ้ยมาเตียนนี่ก็เลยจีตริงก็รอวิมานันตริงทอกนายจีก็ไปปุ๊ทาราဖြစ်ပါတယ်